ဆရာကြီးနဲ့တကွာကြွားရောက်လာတော့ဓမ္မမိတ်ဆွေများမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။ယနေ့သာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရာ1383ခုနှစ်တရားသူလက်ပြကျော်နှစ်ရက်2022ခုနှစ်ဇန်နဝါရီလ18ရက်အင်္ဂါနေ့ဝိတုဒ္ဓိမတ်ဓမ္မလန်ဝိပဿနာအဖွဲ့ရဲ့နနခင်တရားမျှဝေခြင်းအစီအစဉ်ဖြစ်ပါတယ်။ယနေ့တရားမျှဝေမယ်သူကတော့ဝိတုဒ္ဓိမတ်ဓမ္မလန်ဝိပဿနာအဖွဲ့ရန်ကုန်မှဦးတေတုံးဦးဖြစ်ပါတယ်။တရားမြတ်ဝေခြင်းအစီအစဉ်ကစတင်နိုင်ရန်အတွက်တမ္မာတမ္ဗုဒ္ဓမြတ်စွာဘုရားရှင်ရဲ့ပုံတော်ဂုဏ်တော်ဉာဏ်တော်တို့ကိုပူဇော်သောအပြင်နမောတတ္တသုံးညရွတ်ဆိုရေးတရားမြတ်ဝေခြင်းအစီအစဉ်ကိုစတင်ကြပါစို့ခင်ဗျာ။နမောတတ္တဘေဂဝါတောအရဟတောတမ္မာတမ္ဗုဒ္ဓနမောတတ္တဘေဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘေဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဓမ္မမိတ်ဆွေယောဂီသူတော်စင်အပေါင်းတို့မင်္ဂလာပါတတိပဋ္ဌာန်ပါခင်ဗျာဒီနေ့18ရက်တလ2022ခုနှစ်နနခင်ဓမ္မအလင်းတန်းအစီအစဉ်မှာပါဝင်ကုသိုလ်ပြုခွင့်ရတဲ့အတွက်ကြောင့်အထူးပဲဝမ်းသာကျေနွမ်းမိပါတယ်ကျွန်တော်အခုပြောနေတဲ့ဒီအတန်နဲ့ရုပ်ကြီးကြီးလင်းလင်းပြက်ပြက်သားသားမြင်ရကြားပါလားခင်ဗျာမြင်ရပါတယ်ကြားရပါတယ်เนี่ยပါတယ်ကိုတင်ကြားလက်ကြားပါတယ်ဟုတ်ကဲ့ပါဒီနေ့ကျွန်တော်တို့တွေဟာမြတ်စွာဘုရားရဲ့တရားဒေသနာတော်ကြီးတွေကိုလေ့လာကြတယ်တင်ယူကြတယ်ဆိုတာဒီဘာဖြစ်လို့လဲဆိုလို့ရှိရင်ဒုက္ခခတ်သိမ်းချုပ်ငြိမ်းခြင်းလို့မြတ်စွာဘုရားရဲ့ဒီဓမ္မတော်ကြီးဟာလေဆင်းရဲအပေါင်းကိုချုပ်ငြိမ်းဖို့အတွက်သင်ကြားပေးထားတဲ့ပညာရကြီးပဲဖြစ်ပါတယ်ကျွန်တော်တို့လောကီလူသားတွေဟာနေ့စဉ်ဘဝမှာမိမိရဲ့စားဝတ်နေရေးအဲ့အတွက်အမြဲတမ်းလုံမန်းနေရပါတယ်ဘာအဲ့လိုလုံမန်းနေအခါမှာကောင်းတာတွေလိုချင်တယ်ကောင်းတာတွေစားချင်တယ်ကောင်းတာပဲနေခြင်းနဲ့နောက်ဆုံးဘလို့ပဲဖြစ်ဖြစ်အကောင်းတကအကောင်းဆုံးစီဆိုတာကိုကျွန်တော်တို့ရည်မှန်းကြတယ်မျှော်လင့်ကြတယ်သို့တော်လည်းပဲနေ့စဉ်သွာလာလှုပ်ရှားနေရတဲ့အခါမှာဘလို့တွေပဲတွေ့ကြုံရသလဲကောင်းတာတွေကိုရခြင်းမျှော်လင့်ပြီးတော့ကြိုးစားတော်ညာလည်းပဲတကယ်လက်တွေ့ရရှိလာတဲ့အခါကျတော့ကျွန်တော်တို့မလို့ခြင်းနဲ့အပြစ်တွေမကောင်းတာတွေမလိုချင်တာတွေခံရခက်တာတွေစတာတွေပဲကျွန်တော်တို့ဒုံတွဲပြီးတော့ရရှိနေတာကိုတွေ့ရပါတယ်။အဲကျွန်တော်တို့နေစဉ်တောင်ကြီးခလီဘွားနေပြီးတော့အခုအချိန်ထိကျောင်းတုံးကဆိုရင်လေငငယ်ကတော့ပညာသင်ရမယ့်အရွယ်ကျောင်းတက်ရမယ့်အရွယ်ဆိုပြီးကျွန်တော်တို့ကျောင်းထားတယ်မိဘများကကျောင်းထားတဲ့အခါကျတော့ကျွန်တော်တို့ကိုကျွန်တော်တို့ပြန်ပြီးသုံးသပ်ကြည့်ကြရအောင်တကယ်ပဲပညာတွေအရန်လိုချင်တာဒါပေမဲ့ပညာတတ်ကြီးအရန်ဖြစ်ချင်တယ်စာရီအရန်ကြိုးစားချင်ကျောင်းကနေရောက်သွားတဲ့အချိန်မှာအိမ်မှာစာအုပ်ကျက်နေရတဲ့အချိန်မှာကိုနဲ့ရွယ်တူကလေးလေးတွေကစားနေတယ်ပျော်ပါနေတယ်ဘောလုံးကန်နေကြတယ်ကျွန်တော်တို့အရန်ကန်ကျင်တယ်ကစားကျင်တယ်သို့တော်မိဘစာကျက်စာလုပ်ရမယ်ဒါမှသာလျှင်တစ်ချိန်မှာအဲကျွန်တော်တို့ခေတ္တတုန်းကဆိုတော့ပန်ခါအောက်မှာစပွဲနဲ့အလုပ်လုပ်အောင်ပဲပေါ့အဲ့ဒါမှသာလျှင်ဘဝကြီးကဖြတ်သန်းရတာအဆင်ပြေမယ်ဒါမှကောင်းမယ်ဆိုပြီးကျွန်တော်တို့ကိုဆုံးမခဲ့လို့ကျွန်တော်တို့ကလည်းငယ်စဉ်ကာလမှာကိုတကယ်ပျော်ခြင်းနဲ့ကစားခြင်းနဲ့အဲ့ဒီစိတ်တွေကိုချိုးနှိမ်ပြီးတော့စာကျက်စာလုပ်ရတယ်ကျူရှင်တွေတက်ရအဲ့ဒါနဲ့ပြီးသလားဆိုတော့မပြီးပြန်
ချင်းတန်အရွယ်ရောက်လာတော့အာကိုယ်ပိုင်လုပ်ငန်းလေးတစ်ခုအလုပ်တစ်ခုရှိရအလုပ်တစ်ခုရှိရမယ်ဆိုအလုပ်လုပ်ဖို့အတွက်အလုပ်နဲ့ပတ်သက်တဲ့ပညာရပ်တွေကိုသင်ရပြန်ရောအလုပ်မှုပေါင်းသင်းဆက်ဆံရေးစီးပွားရေးပညာခေါင်းဆောင်မှုပညာစီမံခန့်ခွဲမှုပညာစတာတွေသင်ယူရတယ်သင်ယူပြီးပြန်တော့လဲဘာထပ်ပြီးတော့လုပ်ရပြန်သေးလဲဆိုရင်တကယ်အလုံးငယ်ပဲရောက်သွားကြပြန်တော့လေငငယ်ကကျွန်တော်တို့တည်ထားခဲ့သလိုဟာဝင်ငွေတွေအရန်ကောင်ပန်ကအောက်မှာပဲအေးအေးဆေးဆေးလေးနဲ့အလုံးလုံးရသလားဆိုပြန်တော့ဟာတယောက်နဲ့တယောက်အစင်မပြေတာတွေမနာလိုတာတွေဝန်တူတာတွေကြောက်တွန်းတာတွေပြိုင်ဘက်တွေစသည်ဖြင့်ကြုံတွေ့လာရပြီးတော့ငါတို့တွေပင်ပန်းလိုက်တာဆင်းရဲလိုက်တာဟောလောက်တာတော့လုံနေရတယ်တကယ်တမ်းကျတော့လေအမြတ်ကဘာမှလည်းရှိတာမဟုတ်ဘူးစရိတ်နဲ့မကြိုက်ပါဘူးကုံစင်းနှုံးတွေကမြင့်တက်နေတယ်မနှဲနေတော့ရအောင်ကာနေရတယ်စသည်ဖြင့်ကိုကောင်းမယ်လို့မျှော်လင့်ပြီးတော့လေးလာတင်ယူခဲ့တာတွေကြိုးစားခဲ့တာတွေအားလုံးကကောင်းတာတွေမရဘူးလားဆိုရပါတယ်အတိုင်းတာအခုထိသို့တော့ဆိုးတာတွေမလိုချင်တာတွေမနှစ်သက်တာတွေလည်းကျွန်တော်ဒွန်တွဲပြီးတော့ရရှိနေကျွန်တော်တို့ဘာမှလုပ်လို့မရအောင်အဲ့ဒါနဲ့အချိန်တန်အရွယ်လေးလေးရလာတဲ့အခါကျတော့ဩဒါဆိုလို့ရှိရင်တော့တရားဓမ္မတွေလ ీల တင်တယ်ပထမအရွယ်မှာပညာရှာမယ်ဒုတိယအရွယ်မှာဥစ္စာရှာမယ်အဲဘဟုတုတ္တလေးနဲ့လ ీల ပြန်တော့လေအာတတိယအရွယ်မှာတရားရှာတယ်ဆိုတာမဟုတ်ဘူးပထမအရွယ်ကလေးကနေပြီးတော့တရားဓမ္မကိုတွဲဖက်ပြီးတော့လေ့လာသင့်တယ်ဒါဆိုလည်းလုံးမှပဲဆိုပြီးတော့လေ့လာကြတဲ့အခါမှာကျွန်တော်တို့ဘာတွေစတင်တည်ခွင့်ရခဲ့သလဲကောင်းတာလုပ်ရင်ကောင်းကျိုးဖြစ်တယ်မကောင်းတာလုပ်ရင်မကောင်းကျိုးပေးတယ်ဒါဆိုငါတို့ကောင်းတာတွေများများလုပ်အောင်ဒါမှငါတို့ရဲ့ဘဝမှာကောင်းတာတွေများများဖြစ်မယ်အဲ့ဒါနဲ့ကျွန်တော်တို့ကုသိုလ်ဆိုတာကောင်းတာအကုသိုလ်ဆိုတာမကောင်းဘူးကျွန်တော်တို့ဒီလိုပဲသိထားကြဒီလိုသိထားပြီးတော့ကျွန်တော်ကုသိုလ်ကောင်းမှုများများရအောင်ဆိုပြီးတော့ကုသိုလ်တွေလုပ်ကြတယ်နေ့စဉ်ဘဝမှာကျွန်တော်တို့တွေကုသိုလ်ရခြင်းနဲ့အကုသိုလ်ကိုမရခြင်းအဲ့ဒီမှာလေကို့အလိုအတိုင်းပဲကုသိုလ်အကျိုးခံစား권လေးကံကံဤအကျိုးဆိုတော့ကုသိုလ်ကံလေးတွေလုပ်မယ်ဆိုရင်ဒီကုသိုလ်ကံရဲ့အကျိုးကျေးဇူးတွေကိုပဲကျွန်တော်တို့နေ့စဉ်ဘဝမှာအမြဲတမ်းလို့ခံစားခြင်းရတယ်အကုသိုလ်အကျိုးပေးတွေဆိုပါစို့ဗျာကျွန်တော်တို့အခုလို့ဆိုတာကြုံနေကြတယ်เนาะကျွန်တော်တို့ကတ်တယ်အမျိုးဆုံးကြုံနေကြမကြုံရင်ယောဂဗျာတွေမကြုံရင်ဘူးဆုံးရှုံးမှုတွေမကြုံရင်ဘူးသို့တော်လည်းပဲအတိတ်ကပါလာတဲ့အကြောင်းနဲ့ပြစ္ဆုတ်ပံအကြောင်းပေါ်မူတည်ပြီးတော့ဒီကုသိုလ်အကျိုးပေးအကုသိုလ်အကျိုးပေးတွေဟာကျွန်တော်ခွဲခြားလို့မရဘဲနဲ့ဒွန်တွဲနေတာဖြစ်ပါတယ်လောကဆိုတာကလည်းအကောင်းနဲ့အဆိုးဒွန်တွဲနေလို့လောကလို့ခေါ်တာကိုအဲ့တော့ကောင်းတာတွေပဲလိုချင်တယ်ကောင်းတာတွေပဲရချင်နောက်ပိုင်းကျတော့မြတ်စွာဘုရားရဲ့ဟောကြားခဲ့တဲ့တရားဓမ္မတွေမှာကျွန်တော်တို့ရဲ့အသိဉာဏ်ကိုကောင်းမွန်စွာပွင့်လင်းနိုင်စေမယ့်အချက်လက်တွေစတင်လေ့လာခွင့်သိရှိခွင့်ရရှိခဲ့အဲ့ဒါဘာလဲဆိုတော့လောကမှာတဲ့တာယာပွဲအတ္တထဆိုတဲ့အကောင်းလေးရှိတယ်အပြစ်ဆိုတဲ့အာဒီနဝဆိုတဲ့အဆိုးလေးရှိတယ်လောကသဘာဝကအကောင်းအဆိုးနဲ့ဒွန်တွဲနေတာဖြစ်တဲ့အတွက်ကြောင့်ကောင်းတာကြီးပဲတတ်တတ်ဟောတာယာပွဲကောင်းတာကြီးပဲတတ်တတ်အပြစ်တွေအဆိုးတွေကြီးပဲတတ်တတ်ခွဲယူလို့မရဘူးအဲ့ဒါတွေအလုံးဟာအမြဲတမ်းဒွန်တွဲနေတယ်ကုသိုလ်အကုသိုလ်ဆိုတာလေထုံနီးတူသွားပဲကုသိုလ်တွေကိုရခြင်းနဲ့ကုသိုလ်တွေကိုပြုတယ်ကုသိုလ်အကျိုးတွေကြီးပဲခံစားခြင်းနဲ့အကုသိုလ်အကျိုးပေးကြတော့မလိုခြင်းဘူးလုပ်လို့မရဘူးတဲ့အဲ့ဒီနှစ်ခုဟာဖြစ်နေမှာပဲတဲ့အဖြူကံအမဲကံရောနေမှာပဲနောက်တစ်ခုရှိသေးတယ်တဲ့အဲ့ဒီကုသိုလ်အကုသိုလ်ဆိုတဲ့အကောင်းအဆိုးနှစ်မျိုးလုံးကနေထွက်မြောက်ရာနိတ္တရဏဆိုတဲ့ဟာအမှန်အဲ့ဒီလမ်းကြောင်းတကယ်ရှိတယ်ဆိုတာကျွန်တော်တို့သိခွင့်ရအဲ့ဒါကကုသိုလ်ရောအကုသိုလ်ရော
နှစ်ခုလုံးကိုစွန့်လိုက်တဲ့ချမ်းသာကားတဲ့ဥဒုကံအကျိုးတရားကိုခံစားရတဲ့လူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာကောင်းကျိုးရတာတွေအများကြီးတာလွန်နေဆိုတာကျွန်တော်တို့သိခွင့်ရရှိခဲ့အဲ့ဒါဟာတကယ်ထွက်မြောက်ရအမှန်ပဲဆိုပြီးကျွန်တော်တို့သိခွင့်ရရှိခဲ့ပါတယ်အဲ့တော့ဒီနေ့ရဲ့ကျွန်တော်ဆွေးနွေးမျှဝေမှုမှာ ကျွန်တော်ကောင်းစဉ်ပေးထားတဲ့ဟာကတော့ဆွဲယူမှုကင်းတာထွက်မြောက်ရာဆိုပြီးကျွန်တော်ကောင်းစဉ်ပေးထားပါတယ်ပြီးတော့ကျွန်တော်တို့အဲ့ဒီကုသိုလ်တွေကိုလိုချင်တယ်အကုသိုလ်တွေကိုမလိုချင်ဘူးအဲ့တော့ကျွန်တော်တို့ကုသိုလ်တွေကိုပြုကြကုသိုလ်ရအောင်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ကျွန်တော်တို့လက်လမ်းမိသလောက်သိသလောက်ကုသိုလ်တွေကိုပြုကြ ကုသိုလ်ပြုတဲ့အခါမှာလေကျွန်တော်တို့ဘလို့ဖြစ်တယ်လဲဆိုတော့ငါကုသိုလ်ပြုတယ်အဲ့ဒီကုသိုလ်ပြုလိုက်လို့ရရှိမဲ့အကျိုးတရားအကျိုးကျေးဇူးများတည်တယ်ခံစားမဲ့သူရရှိမဲ့သူဆိုတာငါပဲဆိုတာ ਨੇ လောက်ကြပြန်လောကမှာဆိုကျွန်တော်တို့ကြားဘူးနေကြစကားလေးတစ်ခွန်းရှိပါငငယ်လေးကလေးကလူကြီးသူမလေးလဲဆုံးပါလေအခုအချိန်ထိ အောင်မြင်ရေးပဲပြောပြောဘယ်ခံတာပဲပြောပြောနိုးဖိန်နိုးဂိမ်းဆိုပြီးတော့ပြောကြအနာခံမှာအတာဆန်ရကျွန်တော်တို့တွေဒီဘဝတလျှောက်လုံးမှာအတာဆန်ရတော့လေမလားဆိုတဲ့မျှော်လင့်ချက်ကလေးနဲ့ကြိတ်ခံဟဲ့ကြိုးစားထားဟဲ့လှုပ်ထားဟဲ့ဆိုပြီးအနာခံမှုကိုလုပ်ပြီးအတာဆန်ရလေမလားဆိုစဉ်းစားခဲ့ပါတယ်အဲ့ဒီလို အတာဆန်ရဖို့ဟာလေဘယ်သူပဲဆန်ရမှာလေငါပဲဆိုပြီးတော့ကျွန်တော်တို့ဆွဲယူခဲ့တယ်တရားဓမ္မလုပ်တဲ့အချိန်မှာလေကုသိုလ်ဘယ်သူလိုချင်တာလဲငါလိုချင်တာကုသိုလ်ကဘယ်သူခံစားရမှာလဲငါခံစားရမှာကိုယ်တွေမဟုတ်ဘူးကိုမိသားစုတွေပါရပါစေတော့ကိုပြုလိုက်တဲ့ကောင်းမှုကုသိုလ်အကျိုးအားကြောင့်တော့တပည့်တော်အပါဝင်တပည့်တော်ဤညီကိုမောင်နှမများမိဘများတော့ဇနီးသားသမီးများဖြစ်ကြတော့ဘယ်သူတွေပါအတူထပ်တူရကြပါစေ
ေနိဗ္ဗာန်ဆိုတာကိုလည်းဘယ်သူရခြင်းမြန်လဲကျွန်တော်တို့ပဲရခြင်းမြန်လဲနိဗ္ဗာန်ဆိုတာကိုပဲကိုကိုယ်တိုင်ကစံဝင်ခြင်းနဲ့ကိုကိုယ်တိုင်လည်းမျက်မှောက်ပြုခြင်းပြန်အဲ့ဒီလိုနဲ့ကျွန်တော်တို့ကြိုးစားခဲ့တယ်အဲ့ဒီငါဆိုတဲ့အစွဲအလန်းဟာနိဗ္ဗာန်ကိုလိုချင်တာတော့မှငါဆိုတာနဲ့ကျွန်တော်တို့ဆွဲလန်းခဲ့တဲ့အတွက်ဘလို့မှမလွတ်မြောက်နိုင်ဘူးမထွက်မြောက်နိုင်ရဲ့ပြီးတော့လေကျွန်တော်တို့နေစဉ်ဘဝမှာအခုဒီအချိန်ဒီအသက်အရွယ်အထိနော်အခုဒီမှာကျွန်တော်နဲ့အတူလေးလာတင်ယူနေကြတယ်ဆိုတဲ့ဒီအချိန်မှာအားလုံးဒီအသက်အရွယ်တန်းတစ်ခုရောက်နေကြပြီဘဝကိုအတိုင်းတာတစ်ခုအထိလက်တွေ့ကြကြဖြတ်တန်းလာခဲ့ပြီးသွားပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့တစ်ကနေပြန်စားခွင့်ရခဲ့မယ်ဆိုရင်ဒီဘဝဒီအချိန်นี่ဒီလိုကြိုးပမ်းရမှုကိုသဘောကျသလားလိုချင်ပါသလားနှစ်သက်ပါလားအဖြေရရှင်းပါတယ်မလိုချင်ရဘာဖြစ်လို့မလိုချင်တာနေ့စဉ်ဘဝမှာကျွန်တော်တို့တွေကကောင်းအောင်ကြိုးစားပြီးပဲပူပင်မှုအမြဲတမ်းရှိတောကအမြဲတမ်းရောက်အနည်းအဆုံးပြောရရင်အခုလိုအချိန်အခါကာလမှာဟဲ့ငွေဈေးတွေတက်သွားပြန်ပြီဒေါ်လာဈေးတွေတက်ပြန်ပြီရွှေဈေးတွေတက်ပြန်ပြီမတားဆိုကုန်သွင်းနှုန်းတွေတော့လိုက်တက်တော့မယ်စီဈေးတွေတက်တော့မယ်ဈေးတွေကတက်လာတယ်ဝင်ငွေကကျနေတယ်ကဲတချို့ကြတော့လဲအဘာမှမလုပ်ဘူးမကောင်းဘူးဆိုရင်လည်းကြိတ်လုံနေကြတဲ့သူတွေကျိပ်ပြီးအဆင်ပြေနေတဲ့သူတွေရှိကောင်းရှိနိုင်ကျွန်တော်တို့မှလည်းအဆင်ပြေခဲ့တဲ့အချိန်တွေရှိအဲ့ဒီအချိန်တွေမှာကြတော့ဘူးကျွန်တော်တို့ပူပင်တော့ကလွတ်သွားတာပြင်ဘက်တွေကိုအာယုံဆိုက်ရတာနဲ့သူတို့တွေကိုဘာလုပ်အဲ့ဒါတွေကအပြင်ပန်းခဏဖယ်ထားလိုက်အောင်ဒါတွေဟာအာယုံတွေပါဖယ်ထားလိုက်အောင်နေ့စဉ်နဲ့အမျှကျွန်တော်တို့ကြုံတွေ့နေရတာတွေရှိတစ်နေ့တစ်တနေ့ကျွန်တော်တို့တွေဒီတစ်မိနစ်တစ်မိနစ်တစ်စက္ကန့်တစ်စက္ကန့်ဦးမင်းရင့်ရောခြင်းဆိုတဲ့ခရီးလမ်းကို
စက်တိုက်အစင်စဲမပြတ်တွာလာနေရအဲ့ဒီရဲ့ကိစ္စကြီးကိုကျွန်တော်တို့ရပ်တန့်ထားလို့မရအောင်မမျော်လင့်နိုင်တဲ့အခြေအနေမှာယောဂဗျာတွေရတာမျိုးတွေဖြစ်နိုင်တယ်ယာတိတုပ်ကွေး COVID-19 တော့အခုဒါလက်တွေ့ကြုံနေရတယ်အမျိုးမျိုးသောအသက်အရွယ်ကြီးလာပြီဆိုတာနဲ့တပြိုင်တည်းစီချိုမလားသွေးတူမလား medical check up တွေလုပ်ရမသိခင်ရတော့လေယောဂမရှိဘူးဆိုတော့လေတမျိုးအဲတည်သွားပြန်တော့လေဟာငါယောဂါတော့ဖြစ်နေပြီဆိုတော့ခံစားရတဲ့သောကကတမျိုးဟာကျမ်းမာရေးကောင်းသေးတယ်ဆိုလို့ဝမ်းသာရတာကတမျိုးစသည်ဖြင့်ကျွန်တော်တို့နေ့စဉ်ဘဝမှာဘယ်လိုမှရှောင်လွှဲလို့မရတဲ့ပူပင်သောကဆိုရင်ကြောင်းကြပြဘာရတရားများသည်ဘာမှမလုပ်ပဲလောကအတွက်စားဝတ်နေရေးလှုပ်ရှားမလို့ရင်တောင်မှဒီကိစ္စတွေဟာမွေးဥနာတွေကိစ္စတွေဟာအမြဲတမ်းကြုံတွေ့နေရမှာဖြစ်ပါတယ်အဲ့တော့တကယ်တမ်းကျတော့လောကမှာကံဆိုတဲ့စေတနာကမ္မဝတ်နဲ့ကံဤအကျိုးနံယုတ်ဝိပါကဝတ်အဲ့ဓာတွေအလုံးဟာကံဤအကျိုးသူ့ဟာနဲ့သူအကြောင်းအားလျော်စွာဖြစ်ပေါ်နေတဲ့သဘာဝဖြစ်စဉ်စာလို့ပြောရင်တော့ပရိစ္ဆသမုပ္ပါကြီးပဲဖြစ်ပါသို့တော်လေကျွန်တော်တို့တွေကမြင်တာလဲငါပဲကြားတာလဲငါပဲခံစားတာလဲငါပဲမှတ်ထားတာလဲငါပဲသိတာလဲငါပဲတော့ဥပမာအားဖြင့်ဆိုရင်တင့်နဲ့ပေါင်းရင်ဘယ်လောက်ရတော့နှစ်အဲ့ဒါဘယ်သူသိသွားတာတော့ငါသိသွားတာဘယ်လိုလုပ်သိတာတော့ငငယ်ကအเจ้าမှသင်ထားတယ်လေဆီယာမကမူလာတန်းကလေးကသေချာသင်ပေးထားတာလက်လေးတောင်ကိုင်းပြီးတော့ရေးပေးထားသေးတယ်ကျွန်တော်တို့ဒီလိုပဲသိတာအဲ့တော့အချိန်တန်အရွယ်ရောက်လာလို့တရားဓမ္မတွေလုပ်တဲ့အခါမှာလေထုံနီးတူစွာပဲကုသိုလ်ပြုတာလဲငါပဲစေတနာငါပဲသင်ညာငါပဲတကယ်တမ်းသဘာဝဖြစ်စဉ်ကြီးကတော့မျက်စိကနေကျွန်တော်တို့မြင်မျက်စိကမြင်တယ်မျက်စိဟာမျက်စိပဲငါမဟုတ်မျက်စိဟာမြင်တယ်မနောကသိတယ်နားကကြားတယ်မနောကသိတယ်နှာခေါင်းကနမ်းတယ်မနောကသိတယ်ရှာကစားတယ်မနောကသိတယ်ကိုကထိတယ်မနောကသိရှေးမနောကကြံတယ်နောက်မနောကသိအဲ့ဒါသဘာဝဖြစ်စဉ်သို့တော့ကျွန်တော်တို့တွေဒီမျက်စိကမြင်တာငါမြင်တာအဲ့ဒီမျက်စိကငါမျက်စိအခုချိန်ဆိုကျွန်တော်မျက်မှန်တက်နေရအနည်းကြီးဆိုရင်မမြင်ရတော့အဲမျက်စိကောင်းသေးတယ်ငါတွေ့တာငါတို့တွေကအသက်တာကြီးတာအော်မျက်မှန်မလို့သေးဘူးအသက်ကြီးပေမဲ့မပြည့်စည်သေးဘူးငါအဲ့လိုမျိုးဒါကျွန်တော်တို့နေမှာဖြစ်တယ်အေးမွေးလာပြီဆိုကြဲကစပြီးထွက်လာတဲ့ခလေးလေးနာမည်မပေးရသေးဘူးငါမွေးလာတယ်လို့ကျွန်တော်တို့သိတာပေါ့အဲသို့တော်လေကျွန်တော်တို့ကအတိတ်ကိုပြန်ပြောင်းပြီးစဉ်းစားကြည့်လိုက်လို့ရှိတယ်ဩဘယ်နေ့ဘယ်လဘယ်ရက်ဘယ်အချိန်ကဖခင်ဘသူမိခင်ဘသူကနေငါမွေးဖွားလာတယ်အဲ့လိုပဲယူမှန်လေးကြည့်ပြီငါတော့အိုလာပြီအကြည့်ပြားလေးတော့ဆွဲအောင်မှာစကင်ကဲလေးလိမ့်အောင်မှာတူနာလေးတော့သုံးအောင်မှာအဲပြီးရင်ကျမ်းမာရေးချက်ကပ်လုပ်လို့တစုံတရာအဆင်မပြေမှုလေးတွေယောဂဗေယလေးတွေစတွေ့ပြီအဲငါတို့ကအိုပြီဖြစ်လာပြီအဲတေးရတော့မေလူဆိုတာတေးမျိုးပဲတေးမှာဆိုတဲ့အခါကျတော့ငါတို့လည်းတေးရတော့မှာပါလားတစ်ချိန်ချင်းပါလားဆိုပြီးအဲ့ဒီငါနဲ့ဆုတ်ပိုင်လိုက်တဲ့ဆွဲလန်းလိုက်တဲ့အခါမှာဘာဖြစ်လဲကျွန်တော်တို့ကြောက်တော့ပူပန်းလာစိတ်ဆင်းရဲလာဒုက္ခရောက်တစ်ခါတစ်ခါညဘက်မှာအိတ်မပြောခင်ကျွန်တော်တို့စဉ်းစားခဲ့တဲ့အချိန်ကြီးရှိဒီဘဝမှာတေးလုံလို့နောက်ဘဝဥပြောင်းရမယ်ဆိုရင်အခုလိုအခြေအနေမျိုးနဲ့အခုလိုနှလုံးသွင်းမျိုးနဲ့အခုလိုဖြတ်တန်းရတဲ့ဖြစ်စဉ်မျိုးနဲ့နောက်ဘဝဆိုတာမှာဘယ်ဘုံဘဝကိုများရောက်လိမ့်မလဲတွေးကြည့်လိုက်လို့ရှိရင်ဘယ်လို့မှအဲ့လိုမရအောင်ရင်းနေနားတွေခေါင်းတွေပါပူပက်ထွက်ပြီးတော့ခြောက်ခြားတုန်ထုတ်သွားတဲ့အခြေအနေမျိုးကျွန်တော်တို့ကြုံဘူးမှာပါ
ကျွန်တော်ကတော့အဲ့လိုစဉ်းစားမိအမြဲတမ်းကြုံလေးကြုံတာရှိတော်တော်လေးကိုနေလို့ထိုင်လို့မကောင်းနော်အဲ့လိုနဲ့ပဲတကယ်သဘာဝဖြစ်စဉ်လို့ပြောတဲ့မွေးဥနာသေးဆိုတဲ့ natural process မှာသူ့ဟာသူသွားနေဘာမှမဖြစ်ဘူးနော်အပင်ဒီလေသူ့ဟာနဲ့သူသီးချိန်တန်သီးပွင့်ချိန်တန်ပွင့်ကြွေးချိန်တန်ကြွေးသေးချိန်တန်သေးတာအဲ့ဒီပုံမှာအငါအိုးကြီးငါနာကြီးငါတေးကြီးဆိုတော့အဲ့ဒီရဲ့အဆွဲအလန်းဥပါဒံကိလေသာကြောင့်ကျွန်တော်တို့ဒုက္ခရောက်တာဖြစ်တယ်။နာယုတ်ကြီးကတော့အတိတ်ကပြုခဲ့တဲ့အကြောင်းတရားတွေပေါ်မူတည်ပြီးအခုရလာတဲ့ဝိပါကပေါ့။နောက်အတိတ်တဖန်ဖြစ်မဲ့ယုတ်တဲ့နံတစ်တွေကိုမဖြစ်စေဖို့အတွက်အဲ့ဒီကိလေသာပယ်ဖို့လောဘစွန့်ဖို့ထွက်မြောက်ရာကိုကျွန်တော်တို့ရှောက်လန်းရမှာဖြစ်ပါ။အဲ့တော့အဓိကကျွန်တော်တို့တွေရှင်းရှင်းလင်းလင်းပြက်ပြက်သားသားသိရမှာကတော့ကံကိုပြုတ်သူမရှိဘူး။ကံဤအကျိုးတရားကိုခံစားတဲ့သူမရှိဘူးဆိုတာပြက်ပြက်သားသားသိရမှာ။အဲ့ဒါကိုပဲပခုတ်ကူဆရာတော်ဘုရားကြီးကပုဂ္ဂိုလ်တတဝမရှိသောအတိတာရင်လူရင်းဖြစ်သည်လို့ကျွန်တော်တို့ဆုံးမခဲ့ပါနောက်တစ်ခုကျွန်တော်ကူးကားချင်တာကတော့တတဝမဖက်တက်တက်သောကံနှင့်ကံဤအကျိုးတရားတို့သည်သာလျှင်တပြန်းစီမပြတ်ဖြစ်ကုန်ပြီဤအမြင်သည်မဖောက်မပြန်မှန်ကန်သောအမြင်ပေသည်ဆိုပြီးတော့ဝိသုဒ္ဓိမေ2:229မှာရေးထားတာရှိပါတယ်အဲ့ဒါလေးကိုကျွန်တော်ဆရာကြီးရေးတဲ့ထွတ်မြောက်ရာဆိုတဲ့ဒီထွတ်မြောက်ရာနဲ့ဆွဲလန်းရာဆိုတဲ့စောင်းနှုတ်ကိုကျွန်တော်ဖတ်တဲ့အခါမှာကျွန်တော်တွေ့ရှိခဲ့ပါတယ်တွေ့ရှိခဲ့ပြီကျွန်တော်နက်နက်နဲနဲတွေးကြည့်တယ်စဉ်းစားကြည့်အဲ့ဒီအချိန်မှာပဲဆရာကြီးဆုံးမခဲ့တဲ့ကျွန်တော်တို့ကိုသင်ကြားပေးခဲ့တဲ့ဥပမာလေးတစ်ခုကျွန်တော်ပြန်ပြောင်းလို့သတိရလို့ကျွန်တော်ဓမ္မမိတ်ဆွေအားလုံးညွေခြင်းပါဆရာရကျွန်တော်တိမ်မာကြောက်တယ်တိမ်မာကြောက်တယ်လို့ပြောလို့ရှိရင်ကျွန်တော်တွေ့အမြဲတမ်းမြည်ဟဲ့အောင်တင်ထုံးမင်းတေးရမှာကြောက်သေးလားကွာတေးရမှာကြောက်သေးလားကွာဆရာကျွန်တော်နည်းနည်းတော့ကြောက်သေးတယ်အရင်တော့အလောက်တော့မကြောက်တော့အဲ့လိုမျိုးကျွန်တော်ပြန်ဖြေတရားတွေနှလုံးသွင်းရင်လည်းကျွန်တော်တို့ကအာတတိထူထောင်းအောင်မယ်တတိထူထောင်းအောင်မယ်အာရှေးတတိနောက်တတိပြောတယ်တကယ်တမ်းကျတော့အဲ့ဒီတတိငါတတိလို့အဲ့ဒါအထင်ရှားပါတော့ဆရာကြီးကကျွန်တော်နောက်ထပ်ပါအဲ့လိုပုဂ္ဂိုလ်တ attva လွတ်အောင်ဘယ်လိုဥပမာနဲ့ခိုင်းနှိုင်းပြီးတော့ဆုံးမသေးလဲဆိုတော့ကျွန်တော်တို့ဓမ္မမိတ်ဆွေတို့အားလုံးသိထားပြီးသားမှန်တစ်ချက်ရှိမှာကျွန်တော်တို့သွားရက်အရေးပေါ်အဲ့ဒါအကြောင်းအကျိုးပဲ။ဟိုးအရင်ကလေးကကျွန်တော်တို့ကိုဆရာကြီးသင်ပေးထားတယ်။မှန်တယ်မှာပေါ်တဲ့အရေးကဘာအရေး။ဟာငါအရေး။ဟောဆရာကြီးကကျွန်တော်ကိုဘာပြောလဲဆိုတော့ဟာရောက်တင်ထုံးတယ်မင်းမှန်ရှိမှသွားရကွာတယ်။ဘူးဟာပေါ်လေဒါကအရေး။ဒါကြောင့်ပေါ်လေဒါအကြောင်းအားလျော်စွာဖြစ်ပေါ်လာတဲ့အကျိုးတရားမရှိရမှသူ့သဘောသူ့ဆောင်အစ်စ်အစ်စ်ဖြစ်လာ။ဟာโอเคဆရာကြီးကဘာမှမပြောဘူးဒီတိုင်းပဲရှိ။အေးလေမှန်ရှိမှခွေးပုံသွားထားရောဘာအရေးပေါ်ဟာအဲ့ဒါလေအရေးပဲခွေးလို့ကျွန်တော်တို့ဆွဲနေတာအဲ့ဒါဥပါဒံဟာโอเคမင်းအဲ့ခွေးလေးကိုလေပွေ့ချီပြီးတော့မှန်ရှိမှသွားရက်ပါအဲ့ဒါဆိုဘာပေါ်လဲအထဲထဲမှာဘယ်သူအရေးတွေပေါ်လာလဲဟာကျွန်တော်ခွေးဒီလိုကြီးခြိထားတယ်ပေါ့အဲ့ဒါဆိုရင်ねခွေးခွေးပုံရိပ်နဲ့မင်းပုံရိပ်နဲ့တူလားတဲ့အဲ့ဒါပါပဲလက်တွေ့အလွန်ကြပါတကယ်တမ်းကြတော့ကျွန်တော်တို့တင်ညာသည့်လောက်နဲ့ပျော်မွေ့နေကြတယ်မှန်နဲ့မှာပေါ်တဲ့အရေးခွေးအဲအဲမှာဆရာကြီးကကျွန်တော်ကိုမေးတာအဲ့ဒါဆိုရင်ねခွေးနဲ့မင်းနဲ့တူလားတဲ့အလုံးကိုဆင်ကျင်ပွဲရာကောင်းသောနှလုံးသွင်းပွဲရာကောင်းသောဥပမာလေးပါဒီနေ့တည်းအထိကျွန်တော်ဒီအလေးအကျင့်လေးကိုလေ့ကျင့်နေတယ်လေ့ကျင့်နေစေဖြစ်ပါပြီးတော့လေဟာနိဗ္ဗာန်နိဗ္ဗာန်လိုချင်တဲ့နိဗ္ဗာန်ရချင်တဲ့အဲ့ဒါနိဗ္ဗာန်လိုချင်တယ်ရချင်တယ်ဆိုတာဟာစန္ဒလားလောဘလားငါကလိုချင်တာလားဟာတခါလာပြန်ရောနော်ကျွန်တော်တို့မှာကဘယ်လိုမှမထွက်မြောက်နိုင်ဘူးဖြစ်နေမလွတ်မြောက်နိုင်ဘူးဖြစ်နေဒ
ီဝင်စွာကြီးတွေမှာပဲခြားခြားလဲထောက်ပေါက်ကမတွေ့ဘာကြောင့်လဲအဲ့ဒီအစွဲအလံမြင်တာကြားတာနမ်းတာစားတာထိတာတွေးတာဒီမှာငါလို့ယူပဲအာယုံကိုသိတာလဲငါပဲမှတ်သားတာလဲငါပဲခံစားတာလဲငါတိုက်တွန်းတာလဲငါအဲ့ဒီလိုဖြစ်နေအဲ့မှာဒီထက်ပို့ပြီးတော့အသိဉာဏ်တွေကိုပွင့်လင်းစေမဲ့တုတ်တန်လေးတစ်ခုကိုဆရာကြီးရဲ့ကျေးဇူးနဲ့လေ့လာခွင့်ရရှိခဲ့ပါအဲ့ဒီတုတ်တန်လေးကိုကျွန်တော်ဒီမှာကူကာမျှဝေဆိုတာအဲ့ဒီတုတ်တန်ကတော့ယထဝိနိတတုတ်တန်ဖြစ်စဉ်လေးကတော့အရှင်သာရိပုတ္တရာကတဲ့ညာချမ်းအချိန်ခါကာလတစ်ခုမှာဖလားတမဘက်ကထလာပြီးတော့မန္တာနီသားအရှင်ပုံနာကချင်းကပ်ပြီးတော့ဝမ်းမြောက်ပွေစကားတွေပြောဆိုပြီးဆုံးစေပြီးတော့တင့်လျော်တဲ့အရာမှာထိုင်နေတဲ့သူတို့ယဟန္တာချင်းချင်းလည်းဝမ်းမြောက်ဖွယ်အမှတ်ရပွေစကားလေးတွေပြောဆိုသေးတယ် greeting လေးတွေလုပ်သေးတယ်အဲကျွန်တော်တို့လောကမှာတစ်ခါလေကြာတော့လေရေးရတယ်နော်အဲတရားလုပ်တယ်လို့တစ်ခုခုဆိုလို့ရှိရင်အဲတွေးလိုက်တဲ့အခါကြာလို့ရှိရင်အဲဒီလိုရင်းရင်းနှီးနှီးနှွေးနှွေးထွေးထွေးအာဒါတွေဟာသမှုတွေပါအပိုအလုပ်တွေပါဒါတွေဟာပြိဿသမုပ္ပါဒ်တွေပါအစတွေဖြင့်နေမကွဲတဲ့ကိစ္စတွေကျွန်တော်တို့ဓမ္မမိတ်ဆွေတို့တွေ့ဘူးကြပါဘူးတော့ဒါကတော့ရှိသေးတယ်။နောက်အဲ့လိုပြီးတဲ့အခါမှာအဲ့အရှင်ဒါရီပုဒ္ဒရာကအရှင်ပုံနာကိုမေးတဲ့အရာလေးရှိပါတယ်။အဲ့ဒါဘာလဲဆိုတော့ငါရှင်တဲ့မြတ်စွာဘုရားကြီးထာမမြတ်တော်အကျင့်ကိုကျင့်သုံးပါလားတဲ့အရှင်ပုံနာကျင့်သုံးပါရဲ့ဘာဖြစ်လို့ကျင့်သုံးတာလဲတဲ့အဲ့လိုပဲကျွန်တော်တို့တရားကျင့်တယ်ဘာဖြစ်လို့ကျင့်တာအဲဘာမေးလဲဆိုတော့နံပါတ်1မေးခွန်းအကျင့်သီလအထူးစင်ကြယ်ခြင်းဝိသုဒ္ဓိသီလဝိသုဒ္ဓိအလို့ငါမြတ်စွာဘုရားရဲ့သာသနာမှာမြတ်တော်အကျင့်ကိုကျင့်တာလားတဲ့အာမဟုတ်ဘူးတဲ့အဲနောက်တစ်ခွန်းထပ်မေးတယ်နံပါတ်2ကစိတ်တမာရီအထူးစင်ကြယ်ခြင်းစိတ်ကြဝိသုဒ္ဓိတို့ကျင့်တာလားအာရှင်ဘုံတော်မဟုတ်ပါဘူးဒါဆိုရင်နံပါတ်3အမြင်အထူးစင်ကြယ်ခြင်းဒိဋ္ဌိဝိသုဒ္ဓိတို့ပေါ်ကျင့်တာလားမဟုတ်ပါဘူးခင်ဗျာနံပါတ်4ယုံမှားခြင်းကိုလွန်မြောက်သောဉာဏ်အထူးစင်ကြယ်ခြင်းကိဉ္ခာဝိတရဏဝိသုဒ္ဓိတို့မြတ်သောအကျင့်ကိုကျင့်တာလားမဟုတ်ပါဘူးခင်ဗျာဟာဒုက္ခပါကျွန်တော်တို့တွေကသီလစင်ကြယ်အောင်စိတ်ကြီးစင်ကြယ်အောင်ဒိဋ္ဌိတွေကင်းအောင်ကျွန်တော်တို့ကအဲ့ဒီအတွက်ကျင့်တာလीကျွန်တော်တို့ဖြစ်နေတာ ਨੇ တွားပြီးတော့ထင်ဟကြည့်လိုက်တဲ့အခါမှာအလွန်အံ့ဩပွေနည်းနည်းတိမ်မွေးလာတဲ့မြတ်စွာဘုရားရဲ့ဉာဏ်တော်ဓမ္မရဲ့ဂုဏ်ကျေးဇူးဒါတွေကိုနားလည်ခွင့်ရရှိအောင်ကျွန်တော်တို့ကိုသေးသေးချာချာစနစ်တကျနီလန်းဘောင်းဆောင်ရှုထောင့်ဘောင်းဆောင်နဲ့သင်ကြားပေးတဲ့ဆရာကြီးရဲ့ကျေးဇူးအလိုလိုထင်ဟလာပြောစရာမလိုသတိပေးစရာမလိုတော့နောက်နံပါတ်5ဆက်မေးတယ်မဲဟုတ်သည်မဟုတ်သည်ကိုတဲ့ဉာဏ်ဖြင့်အထူးစင်ကြယ်ခြင်းမဲကမဲကညာနာဒါသနာဝိသုဒ္ဓိအတွက်ကျင့်တာလားတဲ့အဲ့ဒါလည်းမဟုတ်ဘူးအကျင့်အနုလုံဉာဏ်အမြင့်အထူးစင်ကြယ်ခြင်းပရိပဒာညာနာဒါသနာဝိသုဒ္ဓိအတွက်ကိုကျင့်ကြံတာပါလားမဟုတ်ဘူးတဲ့မဲ့ဉာဏ်အမြင့်အထူးစင်ကြယ်ခြင်းညာနာဒါသနာဝိသုဒ္ဓိအတွက်ကျင့်တာလားအဲ့ဒါလည်းမဟုတ်ဘူးတဲ့ဒါဆိုငါရှင်အကယ်၍အဲ့ဒီအကျိုးခုနှစ်ပါးအလို့ငါမကျင့်သုံးလို့ရှင်ဘာအတွက်ကျင့်တာတော့ကျွန်တော်တို့တွေအားလုံးကအဲ့ဒီ step တွေအတိုင်းဒီတိုင်းဖြစ်ခြင်းလို့ကျင့်နေတာမဲ့ညာရခြင်းလို့ဖူညာရခြင်းလို့နိဗ္ဗာန်ရခြင်းလို့အဲ့ဒီမှာမပြောတော်ညာလေပါနေတာငာရခြင်းတာအဲ့လိုကြီးဖြစ်နေတယ်အဲ့ဒါဒုက္ခလို့မထွက်မြောက်နိုင်တာအဲ့ဒါစွန့်ရမယ်ဆိုတာသိတယ်သို့တော်စွန့်မှာကဘာတူလဲငာအဲ့ဒီမှာဒုက္ခတွေအများအဲ့ဒီမှာအရှင်ပုံနာကဘာကြောင့်ကျင့်တယ်လဲဆိုတာကိုဖြေလိုက်တယ်ငါရှင်အင်းနဲ့ဆွဲယူမှုမရှိတော့ထဲဝန်းကျင်ငြိမ်းအေးခြင်းအကျိုးငါသာမြတ်စွာဘုရားဤသာသနာ၌
မြတ်သောအကျင့်ကိုပြီးတော့ကျင့်သုံးပါလားကျင့်သုံးတာပါအရှင်ဖေဟာလေဟာကျွန်တော်တို့အရင်ကသိခဲ့တဲ့ဟာတွေနဲ့တခြားစီဖြစ်သွားအဲ့ဒီမှာယထာခုနစီဥပမာနဲ့ရှင်းပြဘောပတန္တရီကောသလမင်းကြီးကတဲ့တာခိတမြို့သွားမယ်ဆိုရင်လည်းယထာခုနစီနဲ့သွားရမယ်တဲ့အဲ့ယထာခုနစီနဲ့သွားမယ်ဆိုပထမတစည်းနဲ့စီးသွားလို့ဒုတိယတစည်းကိုရောက်တဲ့အခါမှာပထမတစည်းကဆင်းပြီးဒုတိယတစည်းပေါ်တက်ရမယ်တဲ့ဒုတိယတစည်းကတတိယတစည်းရောက်ရင်တတိယဒုတိယတတိယတစည်းပေါ်တက်ဖို့အတွက်ဒုတိယအစည်းကထွက်ရမယ်နောက်ဆုံးခန္ဓာဆင်းမြောက်ရောက်သွားလို့ရှိလို့တာပိတမျိုးကိုရောက်ပြီဆိုရင်တဲ့အဲ့ယထာဘောဆင်းရအောင်ပဲတဲ့ယထာဘောမှာထိုင်ငုံဘောမှာထိုင်နေခြင်းလို့မရဘူးတဲ့တော့ဆင်းရမယ်တဲ့အဲ့လိုဆင်းလိုက်တော့မှတာပိတမျိုးကိုရောက်တာတဲ့အဲ့တော့ကျွန်တော်တို့တွေကဒီဆင်ကျေမှုတစ်ခုတစ်ခုတစ်ခုဆိုတာဒီဘာအတွက်လဲဆိုတော့နောက်ဆုံးမှာစင်ကြေတစ်ခုနဲ့တစ်ခုသီလဝိတ္တုအကျင့်ကိုကျင့်ကြံခြင်းသည်စိတ်တဝိတ္တုဖြစ်ယုံမျှသာအကျိုးရှိတယ်ကျွန်တော်တို့ဓာတ်တွေကိုထားခဲ့ရစွန့်ခဲ့ရပြောတော့လွယ်တယ်နော်လက်တွေအလွန်ခက်တယ်တိမ်မွေ့တယ်နူးညံ့တယ်သို့တော်ကြောင့်ရအောင်လုပ်ရမယ်ဘာကြောင့်လဲကျွန်တော်တို့တွေဟာဒီနေ့စဉ်နဲ့အမျှကြုံတွေ့နေရတဲ့မွေးအူနာသည်ပူပန်ဆိုးရိမ်ကြောင်းကြတော့ကလေဗျာပါရလေငိုကြွေးရခြင်းတွေပူဆွေးရခြင်းတွေအဲ့ဒါတွေကျွန်တော်တို့ခံစားလာရတာဒါဒီဘဝပဲကျွန်တော်တို့သိတာတန်ត្រာလည်နေခဲ့တဲ့ကျွန်တော်တို့ဘယ်ကနေစမှန်းမသိတဲ့တန်ត្រာဟောဘလောင်များတောင်မှကျွန်တော်တို့အဲ့လောက်ပူပင်တော့ကလေရောက်ခဲ့ကြပြီလေထပ်ပြီးသွားခြင်းသေးလို့လားမသွားခြင်းမသွားခြင်းရင်ထွက်မြောက်ရမယ်ကျွန်တော်တို့ရှောက်တန်းရအဲ့ဒါကြောင့်ကျွန်တော်တို့ထွက်မြောက်ဖို့လိုတယ်ထွက်မြောက်ခြင်းအဲ့ဒါပါအဲ့တော့နောက်ဆုံးမှာမဉ္ဉံအမြင်အထူးစင်ကြယ်ခြင်းသည်ဆွဲယူမှုမရှိသောထက်ဝန်းကျင်ငြိမ်းအေးယုံမျှသာအကျိုးရှိသည်တဲ့နိဗ္ဗာန်ကြီးကိုကျွန်တော်တို့ကအရန်ကြီးအရန်ကြီးကြီးကျယ်တယ်မြင့်မြတ်တယ်ဘုံလို့မရောက်နိုင်တယ်လို့လက်လန်းဝေးလို့ဖြစ်နော်အဲ့ဒီမှာအရှင်ဘုံကဖြေချသွားတာဆွဲယူမှုမရှိတော့ထဲဝန်းကျင်ငြိမ်းအေးခြင်းအလို့ငါသာမြတ်စွာဘုရားဤသာသနာ၌တတိတော်သည်မြတ်တော်အချင်းကိုကျင့်သုံးပါပြီဗျာဒါနော်အဲ့လိုပဲကျွန်တော်တို့တွေဒီနေ့စဉ်မှာဖြစ်ပေါ်နေတဲ့ကျွန်တော်တို့ရဲ့မြင်ကြားနံစားထိတွေ့မှာဆွဲယူမှုကင်းအောင်ဆွဲယူမှုမရှိအောင်ကုသိုလ်ပေါ်မှာဆွဲခြင်းအကုသိုလ်ပေါ်မှာဆွဲခြင်းကုသိုလ်ရဲ့အကျိုးတရားတွေပေါ်မှာခံစားလို့ရယူလို့မှုနဲ့ဆွဲလန်းခြင်းအကုသိုလ်တရားတွေကိုမလိုခြင်းပြည့်ပြည့်မှုတွေနဲ့ဆွဲလန်းခြင်းတွေကိုကျွန်တော်တို့ဆွံ့ဖို့တူတယ်အဲ့တော့အပေါ်မှာကျွန်တော်ဥပမာပြီးခဲ့တဲ့အနာခံမှအသာဆံရမယ်ဆိုတာကျွန်တော်တို့တွေဒီနော်ဒီလိုမျိုးအနာခံမှအသာဆံရမယ်လို့မျှော်လင့်ခဲ့တာဒီတကယ်တော့စာသားလေးတစ်ကြောင်းနဲ့ကျွန်တော်ဆက်လိုက်ခြင်းပါအနာခံမှအသာဆံရမယ်ဆိုတာကျွန်တော်တို့တွေအားလုံးအညာခံနေရတာပါအဝိဇ္ဇာ cosmetic လေးသွားဝယ်ရင် model မာလေးတွေလို့နှကန်းလေးတွေလှလာမလားအသားရည်လေးတွေနုလာမလားဆိုတော့မျော်လင့်ခြင်းနဲ့အဲ့ cosmetic ကိုဝယ်တာအဓိကအဲ့ဒါကိုဝယ်တာပစ္စည်းပေါ်အဲ့လောက် focus လုပ်တာမဟုတ်အဲ့ဒီလိုပဲကုသိုလ်လေးတွေလှုပ်လိုက်လို့ရှိရင်ငါတို့ရဲ့မနှက်ဖြန်တပတ်ခါနောက်နှစ်တွေမှာအကျိုးတရားတွေပို့ပြီးကောင်းလာမလားဝင်ငွေတွေတိုးလာမလားသားသမီးတွေပညာရေးစီးပွားရေးတွေပူကောင်းလာမလားနောက်ဆုံးနောက်ဘဝရခဲ့တယ်ဆိုလို့ရှိရင်ငါတို့တွေဘဝကူကောင်းလာမှာလားပူကောင်းလာမှာပဲဆိုတဲ့စိတ်နဲ့လောက်ကြတာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီမထွက်မြောက်နိုင်တာဒီနေ့တော့ထွက်မြောက်ရလမ်းကြောင်းကိုကျွန်တော်တို့သိပြီးကိုယ်ပိုင်နှလုံးသွင်းတဲ့အခါမှာလည်းအမြဲတမ်းစင်ကြင်နှလုံးသွင်းမှုလုပ်ပါတယ်ငါနှလုံးသွင်းနေတာလားငါပိုင်တာလားငါဥစ္စာလားငါဘာကြောင့်တရားအလုပ်လုပ်တာလဲဘာအတွက်လုပ်တာလဲဘာလို့ခြင်းတာလဲဆိုတာကိုသိချဝေဖန်စစ်စစ်ဖို့လိုပါလေ
တော့မနေ့ကပဲဖြစ်သွားတဲ့ဖြစ်စဉ်လေးကျွန်တော်နှလုံးသွင်းဖြစ်ခဲ့တဲ့ဖြစ်စဉ်လေးကိုကျွန်တော်မျှဝေခြင်းပါတယ်ကျွန်တော်ရဲ့အတွေ့အကြုံလေးနှစ်ခုကျွန်တော်မျှဝေပြီးညီကုန်းချုပ်ပါအဲ့တော့မနေ့ကနေ့လည်ခင်းမှာကျွန်တော်နဲ့ကျွန်တော်ရဲ့ဇနီးတွေအတူသမင်းစားပါသမင်းစားနေနဲ့ကျွန်တော်ဟင်းတစ်ခုကိုကျွန်တော်ဘာဟင်းမှမသိဘူးမသိဘူးဆိုတော့တင်ညာမပေါ်တာမဟုတ်ဘူးဟိုချက်ထားတာကမပေါ်လွင်လို့မသိတာတရားရနေတာမဟုတ်ပါဘူးအဲ့ဘာဟင်းမှမသိတဲ့ဟာတစ်ခုကျွန်တော်ခတ်ပြီးတော့စားလိုက်တယ်စားတဲ့အခါဝါတော့မာရာကြီးကအရန်ထင်ရှားတာအရသာတော့ပေါ်တယ်သို့တော့မာရာထင်ရှားတာအဲ့မှာကျွန်တော်ရဲ့စိတ်မှာချက်ချင်းဘာဝင်လာလဲဆိုတော့ဒီဟင်းက overcook ဖြစ်သွားပြီချက်တဲ့အချိန်ကြာသွားတဲ့အတွက်ကြောင့်ပူပြီးယင့်သွားတယ်မာသွားတယ်ပေါ့အဲ့လိုမျိုးတခါတည်းကိုယ့်ရဲ့အတွေးခေါ်ထဲမှာသုံးသပ်ဆုံးဖြတ်လိုက်တယ်ပြီးတော့ကျွန်တော်ရဲ့ဇနီးကိုကျွန်တော်မေးလိုက်တယ်အဲ့ဒါဘာသားတော့သွားဖြည့်တယ်ဒါဝတ်သားအဲ့ဒီလိုဝတ်သားလို့ဖြည့်လိုက်တဲ့အချိန်မှာအဲ့ဒီအချိန်မှာကျွန်တော်ဘာသွားပြီးတော့ဆင်ကျင်သုံးသပ်ဟာစားတဲ့အချိန်ဝတ်သားလို့ပေါ်နေလို့လားလို့သွားပြီးတော့သူ့လိုလိုဆင်ကျင်ပြီလားဝတ်သားလို့ပေါ်နေလို့အဲ့တော့အဲ့ဒါဘာသားလဲလို့မေးတဲ့အချိန်မှာကျွန်တော်အရသာပေါ်နေတာကိုတော့သတိပြုမိတယ်သို့တော့ဘာအသားလဲလို့မေးလိုက်တယ်အဲ့အချိန်မှာအရသာပေါ်တာကိုလည်းကျွန်တော်လှမ်းပြီးတော့သတိပြုမိလိုက်အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့ဩလူတွေကအရသာပေါ်မရောက်ပဲစိတ်သားဝတ်သားပေါ်ဘူးဟာစားတာကြက်သားဝတ်သားဆိုပြီးဆွဲနေတာပဲဆိုပြီးအဲ့လိုကျွန်တော်ဆုံးဖြတ်ချက်ချပြီးတော့နောက်တစ်ဆင့်ဘာဆက်သွားသေးလဲဆိုတော့ဘာအတွက်စားတာလဲဘာအိမ်မှာနောက်တစ်ခုဘာဖြစ်လဲဩအဟာရလေအဟာရဆိုတာဘာလဲအဟာရဆိုတာကာဘိုဟိုက်ဒရိတ်ရယ်ပရိုတင်းရယ်ဗိုက်တာမင်ရယ်ဘယ်လိုအဲ့လိုဒီကိုတင်ထားတာတွေကနျူထရီရှင်မှာဆိုဘာဘာဘာဒါတွေအဲ့ဒီမှာဟာဒါတင်ညာတွေပေါ်နေတာပါလားလို့ကျွန်တော်နားလေသွားတယ်တကယ်တော့အဟာရဆိုတာပါအဟာရပဲအဟာရဟာအဟာရပဲတော့တေချာခွဲချမ်းစိတ်ပြာကြည့်မယ်ဆိုတော့အဟာရဆိုတာရုပ်သဘောဆောင်တယ်ပေါ့အဲဒီလိုဆက်သွားကျွန်တော်အဟာရအဟာရပဲလေဘာလို့ကာဘိုဟိုက်ဒရိတ်တွေပရိုတင်းတွေဗိုက်တာမင်တွေအဲ့ဒါတွေသွားပြီးတော့ဟိုဟာတွေဖြစ်နေသေးတယ်အဟာရဩအဟာရပဲနှလုံးသွင်းမာရဲဆိုမာရာရုပ်ပဲကျွန်တော်ပလန်နှလုံးသွင်းလိုက်ဒါရရတာပေါ်လေဆိုရချိုးတာလားဆက်တာလားကျွန်တော်ကွဲနေတာပေါ့အရသာအရသာเนาะဒီလိုပဲဘာတိသွားတာလဲဆိုတော့တင်ညာပေါ်တာလို့တင်ညာကိုထင်ရှားပြီးတော့နှလုံးသွင်းလိုက်နိုင်တာဒါတင်ညာပဲလို့ဆုံးဖြတ်ချက်မကြရင်ကျွန်တော်တို့တွေကထိတွေ့လာတဲ့အရာတွေမြင်ကြားနှံစားထိတွေ့တွေမှာနာမည်ပေးတာတွေပြည့်ညတ်တွေတင်တာတွေအရှိထင်ပြီးတော့အထင်မှားတာတွေ recognize လုပ်နေတာတွေလုပ်နေအောင်မှာပဲတင်ညာပါလားလို့သိလိုက်တာ ਨੇ အဲ့ဇာလန်အဲ့မှာရပ်သွားတယ်အဲ့ဒီအတွက်เนาะသူ့ရဲ့ဒီကိစ္စရတစ်ခုအတွက်ကကိစ္စပြီးသွားတာကျွန်တော်အဲ့လိုမျိုးသွားပြီးတော့သတိပြုမိတယ်ဟာဒါဆိုဒီဇာလန်ကဒီမှာပြီးသွားတယ်အဲ့ဒီဟာ ਨੇ ပတ်သက်ပြီးတော့သွားနေတဲ့ process ကပြီးသွားပြီဘာမှမထပ်မရှိတော့တာအဲ့ကိစ္စပြီးသွားပြီပဲကျွန်တော်အဲ့လိုကြီးသွားပြီးတော့သတိပြုမိတယ်နောက်တစ်ခုကတရက်သောမနေ့ပါငါအိမ်သာတက်ငါအိမ်သာတက်ဆိုတော့မျက်စိမိတ်တာမျက်စိမိတ်ထားပြီးခေါင်းကအောက်ကိုဟိုဟာဖြစ်အမှန်တော့ဟိုမနေ့ခင်းစောစောထလာတာအဲ့လိုပဲအဲ့မှာမျက်စိမိတ်တာနေမျက်စိဖွင့်လိုက်တာဗျာဖွင့်လိုက်တဲ့အခါမှာအိမ်သာကြမ်းပြင်ကြီးလို့ကျွန်တော်မပေါ်လာဟုတ်တကယ်တမ်းကျတော့ကျွန်တော်ပုံမှန်ဆိုတာအင်္ဂါကျမ်းပြီအဲ့မှာအထင်ရှားသိသွားတယ်ဆိုတာဘာလဲမျက်စိဖွင့်လိုက်တဲ့အခါမှာလင်းထွက်သွားတာမိညာနဲ့ဖွင့်လိုက်တဲ့အခါမှာလင်းသွားတာကြီးကိုကျွန်တော်သိလိုက်ရဟာဘလို့ဖြစ်သွားတာပါလဲဆိုကျွန်တော်ထပ်လုပ်ကြည့်လင်းသွားတာဩတကယ်တော့ကျတော့မျက်စိကအဲ့လင်းသွားတာမှောင်သွားတာမှောင်သွားရင်ငါတို့မတွေ့ရတော့ဘူးလင်းသွားတော့မှပဲမြင်ရတာပဲအဲ့လင်းသွားတာကြီးကိုပဲကျွန်တော်ကသိလိုက်ရတာအဲ့ကြမ်းမြင်ကြီးဆိုတဲ့ဥစ္စာနော်ကျွန်တော်ရင်ထဲပေါ်မလာဘူးအဲ့ဒီဘက်မှာလဲဒီဟိုအစင်းလို့ဘာလို့အဲ့လိုဟာကိုကျွန်တော်သိလိုက်တယ်ဝူးဆိုလင်းသွားတယ်ဒါအဲ့လိုလင်းသွားတာဒါဘူးပဲအစင်းလို့နာမည်ပေးထားတာပဲလို့ကျွန်တော်အဲ့လိုသ
တည်ခွင့်ရသွားပါတယ်။အဲဒါကြောင့်ကျွန်တော်တို့ဓမ္မမိတ်ဆွေပေါင်းတို့သည်ဒီထွတ်မြောက်ဖို့အတွက်ကျွန်တော်တို့မှာရွေးစရာလမ်းကြောင်းအများကြီးမရှိဘူး။ Only one way ပဲ။တလမ်းနဲ့ပဲရှိတယ်။အဲ့ဒါပါလေဆိုတော့သတိပဋ္ဌာန်မင်းရှေးစိတ်နောက်စိတ်တတိကမင်းအဲ့ဒါနဲ့ပဲထူထောင်မယ်။အဲ့ဒီလိုသတိတရားကိုကြိုးစားပြီးထူထောင်မယ်ဆိုရင်ကျွန်တော်တို့ရဲ့စိတ်တွေစင်ကြယ်လာမယ်စိုးရိမ်ခြင်းငိုကြွေးခြင်းကိုစင်းရဲခြင်းစိတ်စင်းရဲခြင်းတို့ချုပ်ငြိမ့်မယ်အရိယာမက်ကိုရမယ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှာဖြစ်ပါလေအဲဒါကြောင့်ဓမ္မမိတ်ဆွေယောဂီသူတော်စင်အပေါင်းတို့သည်လည်းတန္တရာဝေဩဃတွေမှာဝေဥနာတိနဲ့ကိုယ်ပင်တော့ကစိုးရင်ကြောင်းကြဗျာပါရတွေနဲ့ကိုဆွေးတော့ကငိုကြွေးရတဲ့ဝိဒုက္ခခတ်သိမ်းတွေအားလုံးချုပ်ငြိမ်ပြီးတော့ဒီဘဝဒီခန္ဓာနဲ့ပင်အစွဲယူမှုကင်းတော့ထဲဝန်းကျင်ငြိမ်အေးခြင်းဆိုတဲ့ထွတ်မြောက်ရာအစစ်ကိုကိုယ်တိုင်ကိုကြလင့်မြန်စောစွာမျက်မှောက်ပြုကြပါစေလို့ဆုတောင်းမြတ်တာပို့ရင်ယနေ့မျှဝေမှုဒီမှာပဲဤကုန်ချုပ်ပါလေဓမ္မမိတ်ဆွေအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာသာဓုသာဓုသာဓုနည်းနည်းဖြင့်ဝိပဿနာတရားများကိုမျှဝေပြီးတော့ပါတော့ဥတင်ဓုဟာအထူးပင်ကျေးဇူးတရှိပါတယ်ကျွန်တော်တရားမျှဝေခြင်းအစီအစဉ်အားဆုတောင်းမျှဝေပြီးတော့ကျန်တတ်သွားမှာဖြစ်ပါတယ်ဤသို့ပြုရမြတ်ပုံညကြောင့်ချမ်းမြေ့အေးကြီးဒီမဲ့မည်သည်ရွှေတီထုတ်ချောင်းလမ်းမကောက်ပဲရောက်ရပါလို့သူတို့ဘဝကျင်လေရလေဒုက္ခပိဒံယမန်အပေါင်းမကောင်းဟူသမျှမတွေ့ရဘဲတပ္ပအိဆာမင်္ဂလာကိုရွေးကားတာတိုင်းရစေတော်ဒီနေ့ယခုပြပြသမျှမြတ်ပါကကိုမိဘဆရာမြို့သဟာနဲ့ကိုမာဆောင်ကျက်ကိုဆောင်နကအရင်စ၍ရှိသမျှလုံးစုံပုံ31ဖြစ်ဖြစ်သမျှဝီနီယတုရကြပါစေပြီးငါဝီသည်ညာထွေတာတုခေါ်စီတော်ကုသိုလ်အမြယူတော်မူကြပါဂုံတော်တာတုတာတုတာတုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုဗုဒ္ဓသာသနံစိရန်တိတ်တုဗုဒ္ဓသာသနံစိရန်တိတ်တုဗုဒ္ဓသာသနံစိရန်တိတ်တုဘုရားမြတ်စွာသာသနာရောင်းဝါနေထဲနေစီတော်ဘုရားမြတ်စွာသာသနာရောင်းဝါနေထဲလင်းစီတော်ဘုရားမြတ်စွာသာသနာရောင်းဝါနေထဲလင်းစီတော်သာဓုသာဓုသာဓုဆရာယူနေတဲ့ကွာဓမ္မမိတ်ဆွေများအားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်